အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာကျွန်တော်တို့ PowerPoint မှာเนาะကျွန်တော်တို့ presentation ပေးနေရင်လည်းကျွန်တော်တို့ပြောနေတဲ့အကြောင်းအရာကိုလက်နဲ့လိုက်ပြီးတော့ရေးနေတဲ့ handwriting effect ကိုဘယ်လိုဖန်တီးမလဲပေါ့ဒီအကြောင်းအရာကိုပို့ချမှာဖြစ်ပါတယ်အဲ့တော့ handwriting effect ကကြတော့အနည်းငယ်လက်ဝင်တယ်ဆိုတော့ဒီပို့ချချက်ကိုလိုက်ပြီးတော့ကိုယ်တိုင်လေ့ကျင့်ဖို့ဆိုရင် PowerPoint မှာတည်ထိုက်တဲ့เนาะအဲ့တော့ object handling တွေ animation တွေကိုတည်ထားပြီးဖြစ်ရပါမယ်เนาะအဲ့တော့ကျွန်တော်တို့သင်တန်းမှာ PowerPoint အတွက် PowerPoint for Business ဆိုတဲ့သင်တန်းပို့ချနေတာရှိပါတယ်အဲ့တော့ PowerPoint ကိုအခြေခံကစပြီးတော့အဆင့်မြင့်เนาะ presentation တွေဖန်တီးနိုင်သည့်အထိဟာလာ basic to advanced ဒီပို့ချထားတဲ့အတန်းဖြစ်ပါတယ်เนาะအဲ့ဒီသင်တန်းမှာဝင်ပြီးတော့လည်းလေ့လာနိုင်ပါတယ်ဆိုတော့ဒီသင်ခန်းစာအတွက်ကျွန်တော်တို့ကเนาะ slide တစ်ခုရှိပါတယ်ဒီမှာကကျတော့ slide ပေါ်မှာကျွန်တော်သင်တန်း logo နဲ့ကျွန်တော်သင်တန်းနာမည်เนาะအဲ့တော့ logo ကတော့ image ဖြစ်ပါတယ်အဲ့တော့ name ကကျတော့ကျွန်တော်တို့ text ဖြစ်ပါတယ် object နှစ်ခုရှိပါတယ်ပထမတော့ object ကိုလိုတဲ့နေရာမှာချเนาะsize တွေကိုလိုသလိုပြင်ထားပါမယ်အဲ့တော့ဒုတိယအချက်ကကျတော့အဲ့ဒီလက်နဲ့လိုက်ရေးမဲ့ handwriting hand ပေါ့တနည်းအားဖြင့် hand ပေါ့เนาะအဲ့ဒီ hand ပုံစံလေးကိုကျွန်တော်တို့က customize ပြင်ဖို့လိုတာဖြစ်တဲ့အတွက်ရှင်းရှင်းလင်းလင်းမြင်ရအောင်ကျွန်တော်တို့ကဒီမှာ slide တစ်ခုယူလိုက်မယ် blank slideမူလ slide မှာအလုပ်လုပ်ရင်လည်းရတယ် object တွေရှုပ်နေမှာကြောက်လို့ဒုတိယ slide ယူလိုက်တာအဲ့တော့ကျွန်တော်တို့ကအဲ့ဒီ hand ကိုเนาะယူမယ်ဆိုရင် insert ribbon picture ဝင်ဒီမှာ this device ကသွားမယ်ကျွန်တော်ကဒီမှာ download ချထားတာရှိတယ်เนาะအဲ့ဒီလက်ပုံစံလေးဆိုတော့တစ်ချက်ယူလိုက်မယ်ခဲရံနဲ့ရေးနေတဲ့လက်ပုံစံသူကတော့ PNG ဆိုရင်ပိုအဆင်ပြေတယ် background မပါတော့ဘူးเนาะအဲ့တော့ background တွေပါနေတယ်ဆိုရင်တော့ကျွန်တော်က remove background နေနဲ့ဖြုတ်နေရတာရှုပ်အောင်မယ်ဆိုတော့ဒီမှာ background မပါတဲ့picture ဖြစ်ပါတယ် picture size ကိုလိုသလိုကြီးလို့သေးလို့ရပါတယ်ကျွန်တော်တို့လိုချင်တဲ့ size ကိုထားပါအရေးကြီးတာကဒီမှာ picture ကို customize ပြင်ဖို့လိုတယ်နော်အဲ့တော့ဒီအပိုင်းကthe လျှို့ဝှက်ချက်ပဲဆိုတော့ကျွန်တော်တို့က animation စပြီးတော့ run တဲ့အခါမှာစမှတ်လိုတယ်စမှတ်ဒီ picture ရဲ့အလဲတဲ့တဲ့ကိုချိန်နိုင်မှဖြစ်တာဆိုတော့ကျွန်တော်တို့ကလက်တွေ့လုပ်တဲ့အခါမှာ picture ရဲ့အလဲတဲ့တဲ့ကိုချိန်နိုင်ဖို့မလွယ်ဘူးမလွယ်တော့ trick တစ်ခုအနေနဲ့ကျွန်တော်တို့ကအခုလက်ကိုဆက်လက်မှတ်ထားတယ် control D နဲ့ duplicate ကူးလိုက်တာဒါတစ်ခုเนาะအဲ့နှစ်ခုဖြစ်သွားပြီပေါ့ဒုတိယတစ်ခုကိုဆက်လက်မှတ်ထားပြီးတော့ format ကိုဝင် rotate မှာကျွန်တော်တို့က more rotation option ကိုဝင်ပြီးတော့ rotation degree ကိုကျွန်တော်တို့ကလိုသလိုပြင်ရတယ်ဒီမှာကတော့ rotation မှာ180 degree ထားရတယ်เนาะ180လို့ရိုက်ထဲ enter ခောက်တဲ့အခါမှာလက်ကကြတော့မျက်နှာချင်းဆိုင်သွားပြီเนาะအဲ့တော့အရေးကြီးတာကကျွန်တော်တို့ကဒီမှာခဲတံလေးကင်ထားတာရှိတယ်ဆိုတော့အဲ့ဒီခဲတံထိတ်ကိုတစ်ခုနဲ့တစ်ခုလုံးဝဟလာတဲ့တဲ့မမတ်ဖြစ်အောင်ချိန်ပါမယ်โอเคဒီမှာဆိုခဲတံနှစ်ခုရဲ့ထိတ်ကလုံးဝเนาะအဲ့တော့တဲ့တဲ့မမတ်မျက်နှာချင်းဆိုင်ထားပြီအဲ့ဒီအချိန်ဒီမျိုးမှာ shift key ကိုဖိထားတစ်ခုချင်းကိုလိုက်ပြီးတော့ဆက်လက်လိုက်တာလက်နှစ်ခုကိုအဲ့တော့နှစ်ခုတွဲလို့ဆက်လက်မှတ်ထားတယ် control G ကိုနှိပ်မယ်ဆိုရင် group ဖွဲ့လိုက်တာဆိုတော့လက်နှစ်ခုကတစ်ခုတည်းဖြစ်သွားပြီเนาะအဲ့တော့ဒုတိယလက်ကိုဒီမှာ mouse နဲ့ကလပ်ပြီးတော့ဆက်လက်မှတ်လိုက်မယ် group ဖွဲ့ထားရပဲဒုတိယတစ်ခုတည်းကိုပဲဆက်လက်မှတ်ထားတာ format picture panel မှာဟိုးနောက်ဆုံး icon ဖြစ်တဲ့ picture ကိုဝင်เนาะကျွန်တော်တို့ဒီမှာ transparency ရှိတယ် transparency 0ဆိုရင် transparent မဖြစ်ဘူးပေါ့ကျွန်တော်တို့ဒီမှာဆိုရင် transparency ရဲ့ဘာကိုဟိုဂိတ်ဆုံးအထိ100ထိရအောင်ထားလိုက်မယ်ဆိုရင်သူက transparent ဖြစ်သွားပြီလုံးဝမမြင်ရတော့เนาะဒီမှာ 0% เนาะ 100% ဆိုတော့အဓိကကတော့လက်ကနှစ်ခုရှိနေတယ်ဒုတိယတစ်ခုကိုမြင်ကွင်းကဖျောက်လိုက်တာဒါအရေးကြီးတယ်အဲ့တော့တေးကြတယ်ကျွန်တော်တို့အကယ်မြဒီအခုမြင်နေတဲ့လက်ရဲ့ခဲတံထိတ်ကိုထောက်လိုက်မယ်ဆိုရင် picture ရဲ့အလဲဘိုးတဲ့ဖြစ်သွားပြီဒါကိုပြောတာပြီးတော့မှဒီ picture ကြီးကိုဆက်လက်မှတ် control X ပထမမူလအလုပ်လုပ်မဲ့ slide ကိုလာ control V နဲ့เนาะအဲ့တော့ paste ချလိုက်တယ်ပေါ့အဲ့တော့ picture ကိုဒီလက်ကိုကျွန်တော်တို့ကစမှတ်နေရမှာကျွန်တော်တို့လိုချင်တဲ့နေရာမှာပထမထားဒါဆိုရင်တစ်ဆင့်ပြီးသွားပြီနော်အဲ့တော့နောက်တစ်ဆင့်ကကျတော့ကျွန်တော်တို့ကလိုအပ်တဲ့ animation တွေလိုက်ထည့်တော့မယ်ဆိုတော့ picture ကစလိုက်မယ်ကျွန်တော်တို့ logo ကိုဆက်လက်မှတ်လိုက်မယ် animation ribbon ကိုဝင်လိုက်မယ်အဲ့တော့ ribbon display မှာရှိနေတဲ့ WIPE wipe ဆိုတဲ့တစ်ခုကိုထည့်မယ်နော် wipe animation ထည့်လိုက်တယ်နော်အဲ့တော့ effect ကိုဝင်ရမယ်နောက်တော့ဒီ picture ကိုပဲဆက်လက်မှတ်ထား effect ကိုဝင်ပြီးတော့ကျွန်တော်တို့က from top เนาะအပေါ်ကနေပြီးတော့အောက်ကိုဆင်းခဲ့တဲ့ပုံစံပေါ့ဒါကကျတော့ logo ပြီးသွားပြီဆိုပါဆိုအဲ့ဒီ logo လေးကိုလက်နဲ့ဖ
ဖိဆွဲနေတဲ့ပုံလေးလိုချင်တာဆိုတော့ဒီလက်ကိုဆက်လက်မှတ်ပြီးတော့သူ့အတွက် animation ထည့်ဖို့လိုတယ်လက်ကိုဆက်လက်မှတ်ထားတယ် animation ကကျတော့ကျွန်တော် animation drop down ကိုဖွင့်ဟိုးအောက်မှာ motion path ရှိတယ်အဲ့ဒီထဲမှာကျွန်တော်တို့က custom path ဆိုတာရှိတယ်နော်ဒီ custom path ဒီတစ်ခုကိုရွေးလိုက်မယ်ဆိုတော့ဒီမှာဆိုရင် तू က plus ပုံလေးဖြစ်သွားပြီအဲ့ဒီအချိန်မျိုးမှာကျွန်တော်တို့ကခဲရန်ထိတ်ကိုသွားနော်အဲ့ဒီခဲရန်ထိတ်ကစရမယ်ခဲရန်ထိတ်ဒီ picture ရဲ့ level တက်တဲ့ဖြစ်အောင်ကျွန်တော်တို့ပြင်ထားတယ် customize ပြင်ထားတယ်ကျွန်တော်တို့ကစပြီးတော့ run တဲ့အခါမှာလက်ကရွေ့သွားလို့မရဘူးဒါအရေးကြီးတယ်ဆိုတော့ခဲရန်ထိတ်မှာတစ်ချက်ကလတ်လိုက်နော်ဒါဆိုရင် तू ကစမှတ်ကိုတတ်မှတ်လိုက်တာပြီးတော့မှကျွန်တော်တို့ကဘယ်သူ့ကိုချဲမှာလဲဘယ်သူ့ကိုဆွဲမှာလဲဆိုတော့ logo ဆွဲမှာဟေး logo လာပြီးတော့ဒါဟိုဘက်ဒီဘက် mouse နဲ့လိုက်ပြီးတော့ကလတ်တာပဲဗျာအဲ့တော့ကျွန်တော်တို့ animation run တဲ့အခါမှာခဲရန်လေးနဲ့တနည်းအားဖြင့်လက်နဲ့ပေါ့နော်အဲ့တော့ဒီ logo ဆွဲနေတဲ့ပုံဖြစ်အောင်လုပ်တာပဲဒီလိုပြောတာ okay logo အတွက်ဆွဲလို့ပြီးပြီဆိုကျွန်တော်တို့ကစမှတ်ကိုပြန်လာတယ်နော်စမှတ်ကိုပြန်လာပြီးတော့အဲ့ခဲရန်ထိပ်မှာ mouse pointer ကိုတင် color လေးပြောင်းသွားတယ်စမှတ်ကိုရောက်ပြီဆို color လေးပြောင်းသွားတယ်အဲ့တော့စမှတ်တဲ့ကိုရောက်တယ်ဆိုရင်တစ်ချက်ကလစ်တာနဲ့ရတယ်စမှတ်မဟုတ်ဘူးဆိုရင် double click ရမယ်နော်ဒါဆိုရင် animation က run တာ okay သွားပြီဆိုတော့ကျွန်တော်တို့က slide show များလုပ်ရင်ဘယ်လိုမြင်ရမလဲ F5 ကိုနှိပ်ပြီးတော့ slide show mode ကိုဝင်ကြည့်နော်ဒီမှာဆို next button ကိုနှိပ်ကြည့်တဲ့အခါမှာ logo ကြီးကဆွဲသွားပြီလက်ကမလှုပ်ရသေးဘူးနော်နောက်တစ်ချက် next ကိုနှိပ်လိုက်မှာလက်ကြီးကလာဆွဲတယ်အဲ့ဒါတွေကကျတော့အဆင်မပြေဘူးပေါ့ပြင်ရမှာဒါတွေကနော်အဲ့ဒီမှာဆိုရင် logo ကစပြီးတော့ run နေပြီလက်ကမဆွဲရသေးဘူးနော်နောက်မှလက်ကဆွဲတယ်အဲ့လိုမဖြစ်အောင်ဘယ်လိုပြင်မလဲကြည့်ကြည့်အောင်ဆိုတော့ဒီလို case မျိုးမှာကျတော့အဲ့ animation ribbon မှာဟိုနောက်မှာ animation ပိန်းရှိတယ်တနည်းအားဖြင့် animation panel ဖွင့်ရတယ်နော် animation panel ဖွင့်ထားတယ် animation panel မှာနှစ်ခုထည့်ထားတယ်ဆိုတော့ပထမတစ်ခုကကျတော့ picture အတွက် logo အတွက်ဒုတိယတစ်ခုကကျတော့လက်အတွက် picture ကို select မှတ်လိုက်တဲ့အခါပထမ animation ကို select မှတ်လိုက်တဲ့အခါမှာ timing section ကိုဝင်ကြည့် duration က 0.5 second ပဲရှိတယ် delay မပါဘူးဒုတိယတစ်ခုကကျတော့ select မှတ်လိုက်တဲ့အခါမှာ duration က2 second ဖြစ်နေတယ်နော်အဲ့တော့ပထမတစ်ခုနဲ့ဒုတိယတစ်ခု duration လည်းမတူသလိုသူ့ရဲ့ trigger ကိုကြည့် on click ဖြစ်နေတယ်ဆိုတော့ next button ကိုနှိပ်မှသို့မဟုတ်ရင်လည်း mouse click မှစမှာအဲ့လိုမဖြစ်ရအောင်ဒီမှာ shift key ကိုဖိထားပြီးတော့ keyboard က shift key ကိုဖိထား animation တစ်ခုချင်းကိုလိုက်ပြီးတော့ select multiple နှစ်ခုလုံးကို select မှတ်ထားတယ်အဲ့ဒီအချိန်မျိုးမှာ duration မှာကာစာချပြီးတော့2 second လို့ပြင်လိုက်မယ်မိမိ case မှာမိမိလိုတဲ့ second ကိုပြင်လို့ရတယ်ဒါဆိုရင် तू ကဒီတုံးလေးတွေကြည့်တယ်ဆိုရင်လည်းသိနိုင်တယ် animation duration ကတူသွားပြီပြီးတော့ဒုတိယတစ်ခုကို select မှတ်ရတယ်လက်အတွက်ထည့်ထားတဲ့ animation သူကကျတော့သူ့ရဲ့နောက်မှာ drop down ကိုဖွင့်ပြီးတော့ on click မဟုတ်ဘူးကျွန်တော်တို့ကအပေါ်မှာရှိတဲ့တစ်ခုနဲ့တပြိုင်တည်း run နေတယ်ဆိုရင် start with the previous ဖြစ်ရမယ်နော် start with the previous ဒါဆိုရင် तू က mouse click တစ်ချက်ထဲနဲ့ तू က run တော့မှာဒါဆိုရင် okay ပြီလားပြန်ပြီးတော့ slide show mode ကိုဝင်ပြီးတော့ check ကြည့်ရအောင်ဒီမှာ next button ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ရှေ့မှာတွေ့ရတာထက်တော့ okay သွားတယ်သို့တော့အဆင်မပြေသေးဘူးဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်လက်ကမလှုပ်ရသေးဘူးလာ logo ကြီးကဆွဲနေပြီနော်အဲ့ဒါကကျတော့ဘာလုပ်ရမလဲဆိုတော့ logo အတွက်ထည့်ထားတဲ့ animation ကိုနောက်နည်းနည်းကြာမှ run ခံရမယ်တနည်းအားဖြင့် delay ထည့်ရမယ်အဲ့ဒါတွေကကျတော့ကျွန်တော်တို့ကအတွေ့အကြုံနဲ့ကျွန်တော်တို့လုပ်ပါမရရင်ဘယ်လိုတွေချိန်ရမလဲဆိုတာစနစ်တကျသိသွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့ကပြန်ပြီးတော့ normal view ကိုပြန်သွား logo ကိုနည်းနည်း delay လုပ်ချင်တာဆိုတော့ပထမ animation ကို select မှတ်ပြီးတော့နော်ကျွန်တော်တို့ဒီမှာဆို delay ကို 0.5 လောက်ထား delay ကို 0.5 ထားတဲ့အခါမှာ तू ကနောက်ကျမှပြီးတော့မှဒါဆိုရင်အဲ့လိုမဖြစ်အောင် duration ကိုလည်း तू ကို 0.5 second လောက်ကျွန်တော်တို့က short လိုက်မယ်ဒါဆိုရင် तू ကပြီးမဲ့အချိန်နဲ့တူတယ်ပေါ့နော် 0.5 delay ဖြစ်မယ်ပေါ့ဒီလိုပြောတာဆိုတော့ကျွန်တော်တို့ဒီမှာဆိုရင်တစ်ချက်ပြန်ပြီးတော့ run ကြည့်မယ်ဆိုပါစို့ next button ကိုနှိပ်လိုက်တယ်သူကလက်ကဆွဲတဲ့အချိန်နဲ့နော်အဲ့တော့ဒီ logo ပေါ်လာတဲ့အချိန်တွေကအချိန်ခိုက်ပဲအဲ့တော့ဒါကတော့အသေးစိတ်ပြင်ပြီးတော့ချိန်လို့ရသေးတယ်ကျွန်တော်တို့ကဒီမှာပို့ချချက်ဖြစ်တဲ့အတွက်အချိန်အရင်ကြီးမကြာသေးဖို့အတွက်เนาะအကျဉ်းမြင့်မဲ့ပြောလိုက်တာဆိုတော့မိမိ case မှာမိမိလိုဒါတွေကချိန်လို့ရတယ်ဒီလောက်သိတယ်ဆိုရင်ကိုယ်တိုင်အများကြီးချိန်နိုင်ပြီเนาะဆိုတော့ normal view ကိုပြန်သွားပါအဲ့တော့အခြေခံအပြင်ထားသိပြီဆိုရပြီလေကျွန်တော်တို့ဒီမှာ office solution expert ဆိုတဲ့ tax အတွက်လဲဒီလိုနှစ်ခုပဲထည့်ရမယ်เนาะပထမ tax ကို select မှတ်ထားတယ်သူ့အတွက်ကကြတော့animation ရွေးရတာတော့အတွေ့အကြုံပေါ့လေကျွန်တော်တို့က animation မှာကျွန်တော်တို့အဖီးအားကိုရွေးရတယ်အဖီးအားနော်
text အတွက်ဒီမှာ office solution expert ဆိုတဲ့ text ကို select မှတ်ထားတဲ့အဖီယာကိုရွေးလိုက်တယ်အဖီယာဆိုတာဖြတ်ခင်းနဲ့ပေါ်လာတာ3ခုမြောက်နေမှာ3ခုမြောက် animation เนาะသူ့ကိုချိန်ဖို့လိုတယ်ဟေးကျွန်တော်တို့ကဟလာ animation panel မှာပဲเนาะတတိယတစ်ခုကို select မှတ်ပြီးတော့နောက်မှာ drop down ကိုဖွင့် effect option ကိုဝင်ရမယ် effect option မှာကကြတော့ section 3ခုရှိတဲ့အနက် effect ကိုဝင် effect မှာကျွန်တော်တို့က animate text မှာတစ်ချက်ဖွင့်ကြည့်နော် all at once ဖြစ်နေတယ်ဆိုရင်ဖြတ်ခနဲ့ဟာလာတကြောင်လုံးပေါ်လာတာ by word လို့ပြောရင် office ကတစ်ကြိမ် solution ကတစ်ကြိမ်ဟာလာ expert ကတစ်ကြိမ်ဒီလိုပေါ်မယ်မဟုတ်ဘူးကျွန်တော်တို့ကစာရည်တဲ့ပုံစံ by letter ဆိုတော့ character by character ပေါ်နေတာဆိုရင် by letter ကိုရွေးအဲ့တော့ဒီမှာဆိုရင် second delay ကကြတော့လေကျွန်တော်တို့လိုသလိုချိန်ဒီမှာကတော့ကျွန်တော်ကဟာလာဒါကိုယ်တိုင်တည်ပြီးသားဖြစ်တဲ့အတွက် 0.06 second လောက်ထားလိုက်မယ်ဒီလိုပြောတာနော်ပြီးတော့ okay လို့ပေးဒါနေမယ်လားဆိုတော့မဟုတ်သေးဘူးအခြားပြင်ဖို့လိုတာလေးတွေရှိအောင်မယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီတတိယ animation ကိုပဲ select မှတ်ထားတယ် timing ကိုဝင်ပြီးတော့ duration က auto မထားနဲ့ဟေ့ဒီမှာ 0.0 second ထားလိုက်မယ်သူ့အတွက် delay ကကြတော့ကျွန်တော်တို့ကနောက်ကျမှ run စီချင်တာ 0.5 လောက် delay ထားလိုက်မယ်ဒီလိုပြင်သွားတာဒါတွေကကြတော့ကျွန်တော်တို့ကကိုယ်တိုင်ကိုယ့်ရဲ့ case မှာကိုယ်တိုင်အသေးသေးလိုက်ပြီးတော့ပြင်ရနော်ဒါဆိုရင်တော့ तू ကဟလာ text အတွက်ကပြီးသွားပြီအဲ့ဒီ text ကိုရေးဖို့အတွက်လက်အတွက်လဲနောက်ထပ်ပြီးတော့ဒုတိယတစ်ကြိမ် animation ထပ်ထည့်ဖို့လိုသေးတာဖြစ်တဲ့အတွက်လက်ကို select မှတ်ရတယ်နောက်ထပ်တစ်ကြိမ်ထပ်ထည့်မယ်ဆိုရင် animation drop down ကသွားမထည့်နဲ့ပထမတစ်ခုကိုစားထည့်ထိုးသွားမှာ तू ကအဲ့ဒီ animation ribbon ရဲ့ဟိုနောက်မှာ add animation ရှိတယ်နောက်တစ်ခုထပ်ထည့်မယ်တစ်ခုနှစ်ခုသုံးခုကိုထပ်ထည့်မယ်ဆိုရင် add animation ကိုဖွင့်ကျွန်တော်တို့လိုချင်တဲ့တစ်ခုကိုရွေးနော်ဒီမှာတော့ကျွန်တော်ဘာကိုရွေးရမလဲ custom path ကိုပဲရွေးရမှာပေါ့ custom path နော်စမှတ်ကကြတော့ကျွန်တော်တို့ခဲတံထိပ်ဖြစ်ရမယ်ဆိုတော့ခဲတံထိပ်ကို mouse pointer လေးသွားထားတဲ့ check လက်စမှတ်ကိုတတ်မှတ်လိုက်ပြီဆိုတော့ဘယ်ဟာစပြီးတော့ရေးမှချစ်မှလဲဆိုတော့ဒီမှာ office solution expert ကိုလိုက်ပြီးတော့အထက်အောက်ပေါ့လေသူကတော့เนาะကျွန်တော်တို့လိုသလိုပေါ့လိုက်ပြီးတော့ကျွန်တော်တို့ကဒါအပေါ်အောက်လိုက်ပြီးတော့ select မှတ်ပါပဲအဲ့တော့အားလုံးပြီးပြီဆိုကျွန်တော်တို့ကစမှတ်ကိုပြန်သွားမှာဖြစ်တဲ့အတွက် mouse pointer ကိုခဲတံထိပ်ကိုပြန်ယူเนาะအဲ့တော့မူလစမှတ်ကိုပဲပြန်ပြီးတော့ချမယ်ဆိုရင်တစ်ချက်ထဲကလပ်ဖို့လိုတယ်အခြားနေရာဆိုရင်တော့ double click ရမယ်เนาะအဲ့ဒါလေးတစ်ချက် view ပါဆိုတော့၄ခုမြောက်ကကျတော့လက်အတွက်ပြန်ထည့်ထားတာเนาะသူ့ကိုကျတော့ select မှတ်ပြီးတော့ကျွန်တော်ကဘာလုပ်ဖို့လိုလဲဆိုတော့ start with previous เนาะအပေါ်တစ်ခုနဲ့အတူ run မှာပေါ့သူကကျတော့ဟလာ delay တွေပါနေတယ်ဆိုတော့ delay ကတော့မထည့်တော့ဘူးပေါ့အစသဖြင့်ပေါ့လေကျွန်တော်ကဒါတွေကလိုသလိုချိန်လိုက်တာပြီးတော့မှ slide show mode ကိုဝင်ပြီးတော့ကျွန်တော်တို့စကြည့်ရအောင်ဒီမှာ next button ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ logo ကိုလက်နဲ့လိုက်ပြီးတော့ခြယ်သွားတယ်ပေါ့เนาะနောက်ထပ် next button ကိုနှိပ်လိုက်မယ်ဆိုရင် office solution expert ဆိုတဲ့စာသားเนาะစသဖြင့်ဒါကျွန်တော်တို့ဒီဘိုင်းကတော့အနည်းငယ်လက်ဝင်တယ်လို့ပြောလို့ရတယ်စိတ်ရှိဖို့လိုတယ်အခြေခံပိုင်းတွေကျွမ်းကျင်ပြီးဖြစ်ဖို့လိုတယ်ဆိုတော့အဲ့တော့ဒီသင်ခန်းစာကတော့ကျွန်တော်တို့ animation အတွက်လေ့လာနေတဲ့သူတွေအတွက်အများကြီးထောက်ကူဖြစ်ပါလိမ့်မယ်နော်